လေယူးတုံတုံအပိုင်း89အခန်း26သူစေတနာရှိသည်ဖြစ်စေမရှိသည်ဖြစ်စေမြိုင်တာယာနှင့်ထိုရာတော်မှလူများဤတာဝန်သည်အစိမ့်သက်သက်ဖြစ်သည့်သူ့လက်ထဲသို့ရောက်လာပြီဟုစကားလက်သည်ပြီဖေဖေသည်အိမ်မက်ထဲမှလူတယောက်ပေါ်မှမလုံးမရှက်ထိုင်နေတတ်သည်စကားလည်းများမပြောတော့ဘာကိုမျှလည်းစိတ်ဝင်စားဟန်မရှိထိတ်လန့်ကစိတ်နှုနေသည်စကားလက်ကအကြံတောင်းသည့်အခါတွင်သမီးကောင်းမဲ့ထင်တယ်လို့ကြည်စီစဉ်ဘောဟုပြောတတ်သည်ဤသို့ပြောသည်ရတော်သေးသည်တခါတရံတွင်မူသမီးရဲ့မိမိနဲ့တိုင်ပင်ကြည်အောင်လေးဟုပြောတတ်သည်ဖြင့်စကားလက်ရင်ခွဲပက်လက်ဖြစ်ရသည်ဖေဖေအခြေအနေကဘာမျှတိုးတက်လာခြင်းမရှိဖေဖေသည်ဤသို့ဖြင့်မိမိကိုဆောင်ရင်မိမိအတန်ကိုနားဆွင့်ရင်သိသွားတော့မည်ဟုစကားလက်သဘောပေါက်ပြီဤအချက်ကိုတည်တည်ငြိမ်ငြိမ်လက်ခံလိုက်ပြီဖေဖေသည်အချင်းရွေလျားပြောင်းလဲခြင်းမရှိရာတိုင်းပြည်တပြည်တွင်ရောက်နေကတဖက်ခန်းတွင်မိမိအမြဲတမ်းရှိသည်ဟုထင်နေသည်မိမိကွယ်လွန်သည့်အခါ၌ဖေဖေဘဝကိုမောင်းနှင်သည့်မောင်းတံများသည်ပြုတ်ထွက်သွားခဲ့ကြပြီဤသည်နှင့်အတူသူ့ကိုယ်သူစိတ်ချယုံကြည်မှုအနာမဏီအားဆိုင်မှုရဲတင်ဖြက်လက်မှုစသည်တို့သည်လည်းမရှိကြတော့ဖေဖေပါဝင်ကပြသည့်ကျဲလောင်ဆူညံနေသောပြဇက်ကြီးတွင်မိမိသည်ပွဲကြီးပရိသတ်တဦးဖြစ်သည်ယခုကလကကြီးသည်ထာဝရဖုံးအုပ်သွားခဲ့ပြီ။မီးရောင်တို့မှိန်ပြီ။ပွဲကြီးပရိသတ်သည်ရုတ်တရက်ပျောက်သွားပြီ။ရောင်တိရောင်တာဖြစ်ရသောဇက်ဆောင်ဦးကြီးသည်ဟာလာဟင်းလင်းဇက်ခုံရှိတွင်အထီးဒီကြံရက်ကသူ့အလှဲ့ကိုစောင့်နေသည်။ထိုနေ့နနက်ကတအိမ်လုံးတိတ်ဆိတ်လျက်ရှိ၏။စကားလက်ဝေကလေးနှင့်လူမမာမင်းကလေးသုံးယောက်မှအပါအားလုံးချောင်းဆက်ကိုင်းတော်ထဲဆင်းသွားကြသည်။ဝမ်မာကြီးကိုရှာရန်ဖြစ်သည်။ဖေဖေပင်လျင်အနေငယ်လန်လန်ဆန်ဆန်ဖြစ်လာကဝက်အရှာလိုက်သွားသည်လက်တစ်ဖက်ကပော့လက်မောင်းကိုကင်၍အခြားတစ်ဖက်ကကျိုးခွေကိုကင်ရာခရောင်းတော်ထဲတွင်တလုံးလုံးပါသွားသည်ဆွေလင်းနှင့်ကာရင်တို့ကမူထုံးစံအတိုင်းမိမိကိုလွမ်းသည်ဟုဆိုကနှစ်ကြောလောက်ပြန်ငိုပြီးမမော့ဖြစ်အိပ်ပျော်သွားကြသည်ပူဆွေးခြင်းအငငယ်ခြင်းတို့ကြောင့်ဖြစ်သောမျက်ရည်တို့သည်သူတို့၏ခွက်ဝင်ချုံးကြနေသည့်ပါးပြင်များပေါ်သို့စီးကျနေကြ၏ထိုနေ့နနက်ကပထမဦးဆုံးထူထူထောင်ထောင်ဖြစ်လာသည့်မိလာနေသည့်ကြောနောက်တွင်ခေါင်းနှလုံးစင်ကဖာယာရီပြည့်နေသည့်ဆောင်းတထဲကိုခြုံထားသည်ကလေးငယ်နှစ်ယောက်ကသူ့ဘေးတစ်ဖက်ချက်တွင်အိမ်နေကြသည်မွေးစပင်နုနုအဖြူကလေးတွေဖုံးနေသည့်တားငယ်ဤခေါင်းကိုလက်တစ်ဖက်ဖြင့်ပိုက်ထားသည်စပင်နက်နက်တွေပေါက်နေသည့်ဒလစီကလေးဤခေါင်းကိုအခြားလက်တစ်ဖက်ဖြင့်ပိုက်ထားသည်ဝေကလေးကဂရင်ချေရင်ဘက်တွင်ထိုင်ကပုံပြောသည်ကိုနားထောင်လျက်ရှိ၏မြိုင်သားရဤသို့တိတ်ဆိတ်နေသည်ကိုစကားလက်မကြည့်ရဤသို့တိတ်ဆိတ်နေခြင်းသည်အတ္တလန္နာမှမြိုင်သားရသို့လာခဲ့သည့်နေ့ကသူဖြတ်တန်းခဲ့ရသောဂန္ဓာယခီးချင်းဤတိတ်ဆိတ်ငြိမ်သက်ခြင်းမျိုးနှင့်တူသည်လမ်းတွင်သူကောက်ရခဲ့သည့်နွားအသားမိကလည်းချူချူချွတ်ချွတ်များမလုပ်သူအခန်းပရင်ဘေးတွင်လည်းငှက်တို့ဆိုးဆိုးစီသည်မြည်ခြင်းမရှိဒတိုင်းမွေးယုံအကြရွက်ဖားဖားတွင်ဘိုးစင်ပေါင်းဆက်နေခဲ့ကြသည့်ဘုကလုံတို့ပင်ထိုနေ့ကတေးဆိုခြင်းမပြုကြ။ကလထိုင်တလုံးကိုပရင်းပေါင်နာသူဆွဲလာကအင်းရှိဝင်းဝအဝင်လန်းကိုမျှော်ကြည့်၏။လက်တစ်ဖက်ကမြက်ခင်းနှင့်ဇက်ချက်များကိုလည်းကြည့်မိသည်။ဝုစုံကဒူးစင်နာအယောင်မှသည်ပရင်းပေါင်ပေါင်တွင်လက်တင်၍လက်ပေါ်တွင်မေးတင်ကငေးကြည့်သည်။ခြေရင်းတွင်ရေပုံးတစ်ပုံးကိုချကပောက်ပြဲနေသည့်ခြေထောက်အနာကိုရေစိမ့်သည်။ဆက်သဖြင့်မျက်နာကရှုံ့မဲ့နေသည်။မေးကိုလက်ပေါ်တွင်တင်ထားသည်အလုပ်တွေလုပ်စရာရှိသည့်အထဲတွင်ဤခြေထောက်အနာကလာ၍ရင်းနေရပြန်ပြီဤကပလီတွေရှာပုံမျိုးဖြင့်ဝက်ပေါက်ကိုတွေးမည်မဟုတ်ဝက်ကလေးကိုတစ်ကောင်ပြီးတစ်ကောင်လိုက်ဖမ်းနေသည်မှာတစ်ပတ်လောက်ကြာသည်ယခုသတင်းနှစ်ပတ်ကျော်ပြီဝက်မကြီးကိုလည်းရှာမတွေ့သူတော်သူတို့နှင့်အတူဂိုင်းတော်ထဲပါသွားလျင်ချက်ချင်းတွေ့မည်ဟုသူထင်သည်တို့ရာတွင်ဝက်မကြီးကိုမိလျင်ကောဝက်မကြီးနှင့်ဝက်ကလေးများကိုသူတို့စားပြစ်လိုက်ကြပြီဆိုရင်ကောနောက်တော့ဘာစားစရာရှိသေးသနည်းစောင်းရသည်ရောက်တော်မူတီးပင်စားရမကောင်းတော့အနာနဝိုက်ကချံများတွင်ကြံရစ်ခဲ့သည့်အသီးအရွက်ကလေးများပင်တုံတော်မူစရော်ဘဲကြောင့်တင်လဲရီစံဂျုံစားသည်တို့လိုအောင်မည်နောက်နှစ်ရာသီတွင်စိုက်ရန်ပြောင်းမှုစေးနှင့်ဝါမျိုးစေးတို့လိုအောင်မည်ဝစ်စရာအနှွေးတယ်လိုအောင်မည်ဤပစ္စည်းများကိုဘယ်ကရမည်နည်းပတ်စံဘယ်ကရမည်နည်းဖေဖေအိတ်ကပ်များနှင့်ပတ်စံသစ်တာများကိုစကားလက်၌ကြည့်သည်။ပြည်နယ်ငွေစက်ကူစားကြုံများနှင့်ပြည်နယ်ငွေစက်ကူဒေါ်လာ3000ကြီးများတောင်တွေ့သည်။နည်းသည့်ငွေမဟုတ်။သ
သူတို့အားလုံးထမင်းတက်နတ်ဖို့တော့ကောင်းကောင်းရလိမ့်မည်ဟုစကားလက်တွေး၍ပြောမိသေးသည်ယခုအချိန်တွင်ပြည်နယ်ပတ်စံသည်ဘာမှတန်မှုမရှိတော့ပတ်စံရှိ၍စားစရာဝယ်ပြီးသည့်အချိန်မြိုင်သားရသို့ရောက်အောင်မိတို့ယူမည်နီဖရာသခင်သည်သူ့မြင်းအိုမာကိုအဘဲကြောင့်တည်စီတော်မူခဲ့ပါသနည်းရပ်ပဒလာခိုးလာခဲ့သည့်မြင်းအိုမာလေးရှိသည်လျင်ပင်အလုဖြစ်နိုင်သေးသည်စကြဲထဲတွင်လွှတ်ထားနေကြဝဝဖီဖီလားများလှပသည့်ယထာမြင့်ကြီးများသူစည်းနေသည့်မြင်းမာကလေးကာရင်းတို့တို့စည်းသည့်မြင်းကလေးများနှင့်ဖေဖေဤမြင်းကြီးများကိုစကားလက်အမှတ်ရသည်အားလုံးပြန်မရသည့်တိုင်လာကလေးတစ်ကောင်လောက်ပြန်ရလျင်တော်လောက်ပြီတို့ရရင်မရလျင်လဲနေပါစေကိစ္စမရှိသူခြေတော့ကအနာပြောက်လျင်ဂျုံးပါတို့ကိုခြေကျင်သွားမည်သူတသက်တွင်အဝေးဆုံးလမ်းလျှောက်ဘူးခြင်းဖြစ်မည်သို့တိုင်အောင်မတတ်နိုင်ခြေကျင်ပင်သွားရတော့မည်ရန်ကီရိုးကမြို့ကိုမီးရှို့ခဲ့သည့်အချိန်အနီးအနားတစ်ဝိုက်တွင်စားစရာဝယ်ရနိုင်သည်ဝေကလေးဤစာလောင်မွတ်သိမ့်နေသည့်မျက်နှာကိုသူမြင်ရောက်လာသည်ဝေကလေးကပလောပီနံဥကိုမကြိုက်ဟုခဏခဏပြောဘူးသည်စံကလေးအစဟင်းချက်စရာအချိုအရည်ကလေးကအစကြက်ချေတော်ရိုးကလေးကအစဝယ်ရအောင်မည်သူမျက်လုံးတွင်မျက်ရည်တွေဝဲလာ၏တောက်ပသည့်နေအောင်ကြီးသည်မှုံမိုင်းသွားသည်စကားလက်မျက်နာကိုလက်မောင်းပေါ်တင်ကမငုံမိအောင်ကြိုးစားသည်ယခုအချိန်တိုင်းငုံနေ၍ဘာမျှအကျိုးမထူးငုံ၍အကျိုးထူးသည့်အချိန်မှာကို့အနီးတွင်ကို့အလိုကိုလိုက်၍ကို့အကြိုက်ကိုဆောင်ပြီးယောက်ျားတစ်ယောက်ရှိနေချိန်သာဖြစ်သည်စကားလက်သူ့မျက်လုံးများကိုဖြစ်ညက်ကမငုံရန်ကြိုးစားသည်ထိုစဉ်ခတ်တော့တော့စည်းလာသည့်မြင်းခွာသံများကြောင့်စကားလက်လန့်သွားသည်သိုးတိုင်အောင်ခေါင်းကိုမော့မကြည့်မြိုင်းတရာသို့ရောက်ပြီးသတင်းနှစ်ပတ်အတွင်း၌စကားလက်နာတဲ့တွင်မိမိဤဝစ်စုံတန်တရွှန်းရွှန်းမြည်တန်နှင့်မြင်းခွာတန်များကိုမကြခဏကြားနေတတ်သည်ထိုအတန်များကိုကြားရောင်လာလျင်သူ့ရင်သည်တဒိန်ဒိန်ခုန်လာတတ်သည်သူစိတ်ကကြားခြင်းကိုမကြခဏတကယ်ထင်သဖြင့်သူ့ကိုယ်သူမနှဲအာယူနေရသည်သို့ရာတွင်ဤဒီချိန်မှမူသူ့စိတ်ကထင်ခြင်းမဟုတ်မြင်းခွာတန်များသည်တဖြည်းဖြည်းနှေးသွားကတလန်းချင်းစီးလာတန်ကိုကြားရ၏မြင်းခွာနှင့်ကျောက်စရစ်ခဲကလေးများကျိမ့်မိတံကိုကြားရသည်ဟုတ်သည်တကယ်မြင်းခွာတံတာလတန်တို့တွေလောဖွန်တိန်တို့တွေလောစကားလက်ရုတ်တရက်မောကြည့်လိုက်သည်ယန်ကီမြင်းတဲ့သားတယောက်စကားလက်သည်ခန်းစီနောက်ွယ်မှကွယ်၍ချောင်းကြည့်လိုက်သည်စကားလက်အသက်ပင်မရှူနိုင်ပေဗဇက်အဟောင်းသားဖြစ်နေသည်ယန်ကီမြင်းတဲ့သားကကုံနီးပေါ်တွင်ပြင်းဤပြင်းတွေထိုင်လိုက်လာ၏တုတ်တုတ်ခိုင်ခိုင်ရုပ်ခတ်ကြမ်းကြမ်းမြပတ်သည့်မိုးစိမ်မွေးများကကျဲသည့်ဖြုတ်ထားသည့်အပြာရောင်ဝတ်စုံပေါ်တွင်ဝဲနေသည်နေရောင်ကြောင့်အုတ်ထုတ်ကြက်ရှာဆုံးအောင်မှနေ၍သေးငယ်သောမျက်လုံးများကိုမှေးကအိမ်ကိုလေ့လာအကဲခတ်နေသည်မြင်းပေါ်မှဖြင်းညင်စွာဆင်ကဇက်ကျိုးကိုခြိတိုင်ထိတ်သို့ပစ်ဆွတ်လိုက်သည်စကားလက်ထိုးခါကြမှအသက်ရှူဖို့တတိရသည်ခါတွင်ပြောင်းရှည်ပစ္စတိုတလက်ကိုချိတ်ထားသည်တလက်တလက်နှင့်ယန်ကီတယောက်လာနေပြီအိမ်တွင်မြည်သူများမရှိလူမမမိန်းကလေးသုံးယောက်ခလေးတစ်တိုင်းနှင့်သူသားရှိသည်ရန်ကီစစ်သားကခါကားတနတ်ကိုလက်အုပ်၍ကင်ကာရှောက်လာသည်တင်းငယ်သည့်မျက်လုံးကလေးများကဝဲရာကိုကြည်လာသည်သူကြားဘူးသည့်အဖြစ်အပျက်များကိုစကားလက်အမှတ်ရလာသည်မိမပြိုများကိုဗလက်ကာယာပြုတ်တဲ့ကြောင်းလေပင်းကိုညှိ့၍တတ်တဲ့ကြောင်းအိမ်ကိုမီးရှို့တဲ့ကြောင်းခလေးများကိုလှန်ဆုပ်ဖြင့်ထိုးတတ်တဲ့ကြောင်းဒေါ်လီပီတီကပြောဘူးသည်ရန်ကီဆိုသည့်စကလုံးတစ်လုံးသည်သူကြားဘူးသည့်ကြောက်စရာများကိုခေါ်သည့်ဝေါ်ဟာရာတစ်လုံးဖြစ်နေသည်နောက်ခန်းကဂရင်အောက်တွင်ပုံပြီးထို့နောက်နောက်ဖွေးလေကမှဆင်းကဖီဖီတို့ရှိရာခိုင်းတော်သူအော်ပြေးမည်ဟုစကားလက်စိတ်ကူးရလိုက်သည်အိမ်ရှိလေကမှတတိထား၍တက်လာသည့်ခြေတံကိုကြားရ၏ခန်းဆောင်ထဲသူခြေတံကိုဖော့၍ဝင်လာသည့်အခါတွင်မူစကားလက်ထွက်ပြေး၍မဖြစ်တော့ကြောက်သဖြင့်သူတို့ကိုယ်လုံးအေးဆက်နေသည်ရန်ကီစစ်သားကအောက်ထပ်အခန်းတွင်တခန်းပြီးတခန်းရှောက်ဝင်နေပုံရသည်အိမ်တွင်လူတယောက်မျှမရှိသည်ကိုတွေ့ရသည်၌သူ့ခြေတံကပူ၍ကျေလောင်ကရဲလာသည်ထမင်းစားကမ်းဘက်သို့ရောက်နေပြီမကြမီစပိုဆောင်ထဲသို့ရောက်တော်မည်စပိုဆောင်ကိုတွေးမိသည်နှင့်စကားလက်သွေးဆူလာသည်သူ့အသေးကိုဓာတ်နှင့်မွန်းသလိုခံစားလိုက်ရသည်ဒေါသကြောင့်ကြောက်စိတ်တွေလွင့်ကုန်သည်မိဖို့ရောင်ထဲတွင်အိုးနှအိုးတည်ထားသည်တအိုးကပန်းသီးပြုတ်ဦးတအိုးကဝတိချမြိုင်မှပင်ပင်ပန်းပန်းခူးလာခဲ့သည့်အရွက်တပတ်နံပေါင်းကိုကြိုထားသည့်ဦး
လူ၉ယောက်စာဖြစ်သည်စင်စစ်လူ၂ယောက်ပင်ကောင်းကောင်းမစားနိုင်စကားလက်စာသည့်တိုင်လူစုံမစားမည်ဟုဖေဖေတို့အပြန်ကိုစောင့်နေခြင်းဖြစ်သည်သူတို့ရှိစုမဲစုကလေးကိုရန်ကီစစ်သားစားတော့မည်ဟုတွေးလိုက်တိုင်ဒေါသတွေစုပွက်လာသည်ရုပ်လိုက်သည့်ရန်ကီတွေကျိုင်းကောင်အုပ်ကြသည့်နယ်မြိုင်သားရာသို့ရောက်လာကရှိသမျှကိုသိမ်းယူသွားကြသည်ယခုကြံသမျှကလေးကိုခိုးရန်ရောက်လာပြန်ပြီစာလောင်နေသည့်ဘိုက်ကတကြုံကြုံမြည်နေသည်ရာသမျှပစ္စည်းကလေးကိုလာခိုးသည့်ရန်ကီဖြစ်ရမည်စကားလက်သူ့ဖနှက်ဆုပ်ကိုချွတ်ကဖနှက်မပါဘဲဘီရိုတဲသို့လျှောက်လာခဲ့သည်ခြေထောက်ကအနာကိုအမှတ်မရတော့အပေါ်ဆုံးအန်စွဲကိုအတန်မမီအောင်ဆွဲဖွင့်ကအတလန်နာမှယူလာခဲ့သည့်ပစ္စတိုကြီးကိုယူသည်ချာဤပစ္စတိုချိတ်တာချိတ်ထားတော့လေတကားမြမပြည့်ရသည်နေရန်ဒလွယ်အောက်တွင်ချိတ်ထားသည့်တရေဘူးတဲသို့ဆန်းကအုတ်ထုတ်တလုံးထုတ်သည်တည်ငိမ်သည့်လက်ဖြင့်အုတ်ထုတ်ကိုစောင်းသည်လျင်မြန်တိတ်ဆိတ်စွာဖြင့်အပေါ်တက်ခန်းဆောင်ကိုဖြတ်ကလှေကားအတိုင်းဆင်းလာခဲ့သည်လက်ထက်ဖြတ်ဖြင့်လှေကားလက်ရန်ကိုကင်ထားပြီးပစ္စတိုကိုဝစ်စုံနောက်ပေါင်နာတွင်ကပ်၍ကင်ထားသည်ဟဲ့ဘယ်သူလဲနှာခေါင်းတံပပနှင့်អော်လိုက်တံကြောင့်စကားလက်လှေကားလေတွင်ရက်နေသည်နားထဲတွင်သူ၏တဒိဋ္ဌိတိုးနေသည်ဖြင့်သူ့អော်တံကိုစကားလက်မကြားဟေးရက်ပြစ်ထည့်လိုက်ရမလားရန်ကီစစ်သားကအော်သည်သူကထမင်းစားကန်းဝတွင်အစင်းသင်းရက်ကလက်တစ်ဖက်ကပစ္စတိုကိုကင်ထား၏အခြားတစ်ဖက်ကရင်းတိုင်းနှစ်သားအချုပ်ဘူးကိုကင်ထားသည်အထဲတွင်မိမိအချုပ်ရာတွင်အသုံးပြုသည့်ရွှေအက်ချီလက်စော့ရွှေလက်ကင်ခွင်းတက်ကကြီးဝတိချသည်ပုံရွှေနားကုတ်မှတ်ကြောက်ကလေးတစ်လုံးရှိသည်စကားလက်အောက်ပိုင်းတစ်ပိုင်းလုံးအေးဆက်နေတော်လေညနာကမူဒေါသကြောင့်ပူလောင်နေသည်မမေးဤအချုပ်သက်တာကလေးသူ့လက်ထဲတွင်ရောက်နေပြီစကားလက်အော်ရန်ကြိုးစားသည်သူ့ရာတွင်မအော်နိုင်လှေကားလျှံပေါ်မှကြော်ကသူ့ကိုလှမ်းကြည့်နေသည်ရန်ကြီးစစ်သားမျက်နာကတင်းမာခက်ထန်နေရာမှမထီလေးစားဟန်မျက်နှာချိုသွေးဟန်ပြောင်းလာသည်လက်စားတတ်တော့အိမ်ထဲမှာလူရှိတာကိုရန်ကြီးစစ်သားကသူ့တနက်ကိုအိမ်ထဲသို့ပြန်ထိုးထည့်လိုက်သည်လှေကားအောက်သူ့တက်တဲ့သို့လျှောက်လာသည်နင်းတယောက်ထဲလားဟဲစကားလက်ဖြတ်ခနဲ့တနက်ကိုလျံပေါ်သူတင်ကထိတ်လန့်နေသည့်မုတ်ဆိတ်မွေထူထူမျက်နာကိုချိန်လိုက်သည်ရန်ကီစစ်သားကခါးကြကတနက်ကိုဆမ်း၍ဆွဲသည်တို့ရရင်နောက်ကျသွားပြီစကားလက်မောင်းကိုဖြုတ်ချလိုက်သည်ပစ္စတိုကပြန်ကန်သည်ဖြင့်စကားလက်ယိုင်သွားသည်တနက်တန်နှင့်အတူရန်နန်းကနှာခေါင်းထဲသို့စူးဝင်လာသည်ရန်ကီစစ်သားသည်နောက်သို့ပလက်လန်လဲကျသွားသည်ကလထိုင်တွင်သပွဲတွေနဲ့တိုက်မိကကျမ်းပြင်ပေါ်တွင်ကာယာကြီးဖြစ်နေသည်လက်ထဲကအချုပ်တက်တာကလေးလွင့်စင်လွတ်ကျသွားသဖြင့်ပစ္စည်းတွေလွင့်စင်ကုန်သည်စကားလက်ပြေးဆင်းလာကသူ့အနီးတွင်ရရင်ငုံကြည့်သည်နှကမ်းမွေအထက်နှကောင်းတက်တဲ့နေရာတွင်အပေါက်ကြီးဖြစ်နေသည်မျိုးလုံးများကရမ်းမုံလောင်သဖြင့်မဲနေသည်ကြည့်နေရင်ပြောင်လက်နေသည့်ကျမ်းပြင်ပေါ်သို့သွေးချောင်းနှစ်ချောင်းစီးလာသည်တချောင်းကသူ့မျက်နှာပေါ်မှဖြစ်၍နောက်တစ်ချောင်းကသူ့နှောင်းစိမ်းမှာဖြစ်သည်တေးပြီးရန်ကီစစ်သားတေးသွားပြီးလူတယောက်ကိုသူ့တတ်ခဲ့ပြီးမိခိုးများသည်ညနေကျက်စီတို့ဝေးဝိုက်တက်လာသည်သွေးစီချောင်းနှစ်ချောင်းကသူ့ခြေထောက်နားသို့ရောက်လာ၏ကာလအပိုင်းအခြားမရှိဟုထင်ရသောခဏငယ်တစ်ခုကြာမျှစကားလက်ရက်နေမိသည်တိတ်ဆိတ်ပူနွေးနေသည့်နနက်ခင်း၌အဆက်အဆက်မရှိသောအနံ့များအတန်များပူ၍စူးရှကျဲလောင်နေသည်ဟုထင်ရသည်လင်းမြန်စွာခုံမြည်နေသောသူ့နှလုံးခုန်တန်းဒတိုင်းမွေးရွံများထိပွတ်တန်းခဝေးဝေးမှရေကျက်တကောင်ဤတွန်တန်းပရင်းမှဝင်လာသည့်ဒတိုင်းမွေးပန်းနှံတင်းပြန့်ပြန့်လူတယောက်ကိုသူ့တတ်ခဲ့မိပြီတောလိုက်လျင်ပင်ယုံကိုမတက်ရဲမတက်ဝင်သူဝတ်တက်လျင်ဝတ်အော်တန်ကိုပင်မကြားဝင်သူညွန့်ခွေနိုင်မိသည့်ယုံမြည်တန်ကိုပင်မကြားရဲသူယခုလူတယောက်ကိုတတ်လိုက်ပြီမဖြစ်နိုင်သူလူသက်သည်ဆိုခြင်းမှာမဟုတ်နိုင်အချုပ်သက်သာအနီးတွင်ရောက်နေသည့်အမွှေးထူထူပုတိုတိုလက်ကိုလှမ်းကြည့်လိုက်သည်ချက်ချင်းသူသတိပြောင်းဝင်လာသည်ရက်ဆက်သည့်ကြက်သေးဤမြူးထူခြင်းမျိုးဝင်လာသည်နှာခေါင်းနေရာကြည်စံပေါက်ဒဏ်ရာကြီးကိုဖနှောင်းဖြင့်စောက်ပေါက်ကသူ့ခြေထောက်ကိုသူ့သွေးပူပူနွေးနွေးဖြင့်ဆေးပစ်လိုက်ခြင်းသည်မြိုင်သားရအတွက်တစ်ချက်လက်စားချိလိုက်ပြီးမိမိအတွက်တစ်ချက်လက်စားချိလိုက်ပြီးအပေါ်ရမှပြေးလာသည့်ခြေတံများကိုကြားရ၏
ခဏရက်သွားကနောက်ထပ်ပြေးလာတဲ့ကြားရပြန်သည်စောစောကလူမတွက်တော့အာနေဖြတ်တော့စွာရရွတ်ဆွဲပြေးလာသည့်ခြေတံထိုခြေတံကိုတချွင်းချွင်းမြည်သည့်တထုတံကပုတ်ဖြတ်ပြေးနေသည်စကားလည်းယခုမှသတိပြောင်းဝင်လာကမောကြည့်လိုက်သည့်အခါတွင်လေကားထိတ်မှသူ့ကိုရက်ကြည့်နေသည့်မီလာနီကိုမြင်ရ၏ညဝေအင်ကြီးအဖြစ်ဝတ်နေသည့်အဆုပ်ဆုပ်အပြက်ပြက်ရှင်မီအင်ကြီးကိုဝတ်လျက်လက်တစ်ဖက်တွင်ချားဤတလွယ်ကိုမနိုင်တနိုင်ကင်လာသည်မီလာနီ၏မျက်လုံးများသည်အောက်ထက်ကမြင်ကွင်းတစ်ခုလုံးကိုတိမ်ကျုံမြင်လိုက်သည်သွေးအိုင်ထဲတွင်ဆန်းဆန်းကြီးလဲနေသည့်ဝတ်စုံပြဝတ်လူတယောက်အဖုံးပွင့်ကပစ္စည်းတွေပြန့်ကျဲနေသည့်အချုပ်သက်သာပစ္စတိုတနက်ကိုကင်လျက်ဖက်နှက်မပါဘဲရက်နေသည့်စကားလက်โอเคพี่บาบีเจตุหมายติมาเด้ดีวิดีโอนี้ก็อสงที่น่าสนมีด้วยด้วยเจตุหมายติมาเด้อะคูบะปะเนเซยด้วยอม้าตะซงเตียมะบาชิเกยน้าเลขွင့်ลุปีบุต้อมมันมาเด้ရှင်ดีวิดีโอนี้ก็ใจเน็ดตะเด้ซื่อยเมสิเรตังเงินจินนี่โอเลแชร์ไปบ่าวอ้งลุเมตตายักกันมาเด้เนาะเจตุติมาเด้